ကဲတော်တော်များများညှော်နေကြတဲ့ဖုန်းတစ်လုံးနောက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းစောင့်နေတဲ့ဖုန်းတစ်လုံးကတော့နောက်ဆုံး finally လက်ထဲကိုအလင်းမြန်ဆုံးပဲရောက်ရှိလာပါပြီတခြားဖုန်းတော့မဟုတ်ပါဘူး Xiaomi ရဲ့ latest and greatest 13 Ultra ပါဆိုတော့ဒီနေ့ဒီဖုန်းကိုကျွန်တော် unboxing လုပ်ပေးမှာပါဒါပေမဲ့ review တစ်ခုလို့ကျွန်တော်အများကြီးပြောနိုင်မှာမဟုတ်ဘူးကင်မရာနဲ့ပတ်သက်တာဒီဖုန်းမှာအရန်ဆန်းဖို့လိုပါလိမ့်မယ်ဆိုတော့ဒီအချိန်မှာကျွန်တော်စပြီးပြောနိုင်မယ့်ဟာတွေကတော့ဆက်စချင်းကန်လိုက်ရတဲ့ feeling တွေဖုန်းထဲမှာဘာတွေပါလဲဖုန်းဘူးထဲမှာဘာတွေပါလဲပေါ့နော်နောက်ပြီးတော့ဒီကောင့်ကိုဒီ design ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့တူတယောက်တည်းတည်တဲ့အမြင်တွေကိုပြောပြသွားမှာပါဆိုတော့ကျွန်တော်ဒီနေ့ review နေကူညီပေးထားတာတော့ကျွန်တော်တို့ဖုန်းဘားနေပြီးတော့ကူညီပေးထားပါဒီလိုမျိုး Xiaomi 13 Ultra လို့ဝယ်ရခက်တဲ့ဖုန်းကိုဦးဖြတ်ဖြတ်မြန်မြန်ဆန်ဆန်အမြန်ဆုံးနဲ့ရောက်အောင်ကူညီပေးတဲ့ဖုန်းဘားကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီ Xiaomi 13 Ultra နဲ့ပတ်သက်ပြီးတော့ဖုန်းဘားမှာ pre-order လေးကောက်နေပါပြီဆိုတော့အခုချိန်မှာမှားမယ်ဆိုရင်မကြခင်အမြန်ဆုံးရပါလိမ့်မယ်ကျွန်တော်3-4ရက်လောက်ပဲစောင့်ရပါဘောနော်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးစင်လုံးအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ဖုန်းမှာ page စာမျက်နှာမှာတွားရောက်နေနေစုံစမ်းဝယ်လို့ရပါတယ်ဆိုတော့အခုကြည့်နေတဲ့သူတွေလည်းသိချပါတယ်ကျွန်တော်လိုမျိုးပဲဒါကိုကျွန်တော်အားလုံးဖုန်းတွေမှာတဲ့ဖုန်းကိုကြည့်ချင်နေကြမှာအမှန်ပဲလို့ထင်ပါတယ်ဆိုတော့ကျွန်တော်တို့စပြီးတော့ဖောက်လိုက်ရအောင်plastic အိတ်နဲ့ပြန်ပိတ်ထားတာလား original ပိတ်ထားတာလားမသိဘူးပေါ့နော်ခုနောက်ပိုင်းဖုန်းတွေမှာ region lock တွေကြောင့်ဟိုဘက်မှာ lock ဖြီးပြီးတော့ကျွန်တော်ပြန်ပိတ်တာတွေလည်းရှိတယ်ဆိုတော့ဒါတော့ပါလဲတော့ကျွန်တော်လည်းတခြားတော့မပြောတော့ဘူးเนาะထားပါတော့ဒါအရေးမကြီးပါဘူးကိုမမဖောက်တင်အဖြစ်ပေါ့เนาะဆိုတော့ဘူးပုံစံကတော့အထူးကြီးပဲကျွန်တော်တခြားပေါက်တစ်ခုပြောနေတာတော့ China version မလို့လားဟို adapter တွေပိုင်းပြန်ထည့်လိုက်ပေါ့เนาะ13တော့လည်းကျွန်တော်တွေးလိုက်တယ်ဆိုဒီအောက်မှာကကျွန်တော်တို့ဒီမှာ Snapdragon 8 Gen 2တို့ high resolution audio တို့wireless မှာလည်း high resolution audio IP68 nice ဆိုတော့ကျွန်တော်အခုဖောက်မဲ့ version က RAM 16GB storage က 512GB ပါဒီဇိုင်းမှာ Xiaomi ဒါတော့အမှရင်ခုန်စရာတိတ်မရှိသေးဘူးเนาะခုချိန်ထိကတော့ဆင်းပြီးကြတာပါမယ်ငါဒီမှာ Xiaomi ရဲ့ Leica နဲ့ရိုက်ပေးထားတဲ့ပုံလေးတစ်ပုံရဲ့ဒီမှာ focal length ပေါ့เนาะနောက်ဘက်ကစာတော့ကျွန်တော်လည်းမသိပါဘူးပြီးတော့ coverကော့ကာပါပေါ့နော်တခုရှိတာဗျာသူ့တော့ကြောဘက်ကတက်ချောင်းနည်းအရင်ကြိုင်ကြည့်လိုက်တာကောင်းမှထင်တယ်သူ့တော့ကြောဘက်ကတက်ချားနဲ့မတူရင်တော့ဒီကာဘာကြီးတက်ကန်ရမှာတော့နည်းနည်းဘာကြီးပြောပေါ့နော် plastic ကာဘာမဟုတ်တာကျေးဇူးတင်ပါတချို့ brand တွေဆိုရင် adapter အောင်ထည့်ပြီးတော့မဟုတ်အော်ဝါဖုန်းရဲ့ lens ကဟပ်ပလို့ကြီးအဲ့တော့ရွှေအောင်ကွင်းလေးကွင်းပေးထားသေးတယ်ဟာဒါပေမဲ့ base frame တွေကတော့ boxy ဖြစ်တဲ့ flat design ပဲပေါ့နော်ပြီးမှကြည့်မယ်ဗျာအောက်ဘက်မှာဒီမှာ90 watt charger ပါလာတယ်ဆိုတော့ဒါ PD charger တော့မဟုတ်ဘူးပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာ USB A to USB Type C adapter ပါလာမယ်ဆိုတော့လိုရင်းတို့ရှင်းပါပဲကျွန်တော်ဒီမှာပါလာတဲ့ဟာတွေကတော့ဒါတွေပါပဲဆိုတော့ကျွန်တော်တို့ဖုန်းကိုစပြီးကြည့်ပါမယ်ဟာနေနေအနောက်ဘက်ကတက်ချာလေးက share ပဲဗျဤညာကြိုက်တာရလည်းရှိတယ်မကြိုက်တာရလည်းရှိတယ်ပေါ့နော်ဒါပေမဲ့အခုလောလောဆယ်စကင်ကြီးရဲ့အချိန်မှာကြိုက်တဲ့အချက်ကိုအရင်ဆုံးပြောတော့ကြိုက်တဲ့အချက်ကိုပြောတာပေါ့နော်မကြိုက်တာကတော့ကျွန်တော်ဒီနား cap လို့ဖြစ်သွားတယ်အခုံးသွားတဲ့ဒီ design လေးပေါ့နော်အဲ့အောင်မှာသူကင်မရာဘန်ကတော့လုံးဝတခါမှမမြင်ဘူးလောက်တဲ့အထီကိုကြည့်ပါတယ်ကင်မရာအရန်အသားပေးထားတဲ့ပုံမှန်နဲ့သိပါတယ်ဆိုတော့ကင်မရာဘန်ကြည့်တာလက်ခံတဲ့သူလက်ခံနိုင်မယ်လက်မခံတဲ့သူလက်မခံလေဘူးဒါပေမဲ့ကင်မရာကောင်းတာတကယ်ကြိုက်တယ်လို့ကျင်နေဆိုတော့ဒီကင်မရာဘန်ထွက်နေတာအဆင်ပြေမလားမပြေဘူးလားဆိုတော့ကျွန်တော် review မှာဆက်ကြည့်ရပါတော့ပြီးတော့ဒီဘောဘက်မှာကျွန်တော်တို့ဒါ boxy ဖြစ်တဲ့ frame ပဲသူပြီးတော့ဒီနားလေးကိုသူမတိမတာလေးအနောက်ဘက်က cuff ပြန်လုပ်ပေးထားသေးတယ်သိလားဆိုတော့ဒီဖုန်းက2 man အရန်မတိတာတော့ဗျာလက်ထဲမှာအောက်ဘက်ကကင်ထားမှဆိုလို့ရှိရင်ဒါပေမဲ့လက်ကဒီ
ဒီလိုမျိုးသုံးနေမှာဆိုလို့ရှိရင်သိချရတယ်ဒီလက်ညိုးနဲ့ဒီကင်မရာဟာနဲ့ကသွားပြီးတော့ထောက်နေမှာအဲ့ဒါကတော့ user နဲ့ပဲဆိုင်နေမှာပေါ့နော်ဆိုတော့ပြီးတော့အပေါ်ဘက်ကဒီမှာချင်းနေအောက်ဘက်က bezel တွေကကျွန်တော်တို့ပုံနေမှာမြင်ထားသလောက်အရင်ထူနေတာမျိုးတော့မရှိဘူးတိုးတော်လဲ ultra phone တစ်လုံးအနေနဲ့ဆိုတော့နည်းနည်းလေးထူရလို့ပြောလို့ရတယ်လောလောဆယ်ကတော့ကာလာကြီးကတော့ကျွတ်စင်လို့ပြောလို့ရတယ်တော်တော်ကာလာကတော့မိုက်တယ်အဲ့ဒါကိုကျွန်တော်တို့အခုဒီမှာ display ထဲမှာကျွန်တော်ဒီမှာ deck mode ပြောင်းလိုက်ပြီးတော့ display resolution ကိုကျွန်တော်အပြည့်အဝခန်းစားအောင် Quad HD ပေါ့နော်3240ပြောင်းလိုက်မယ် refresh ကိုကျွန်တော်တို့ဒီမှာ custom 120 Hz ကိုပြောင်းလိုက်မယ် haptic ကတော်တော်လေးမိုက်တယ်အောက်ဘက်မှာ app using high refresh ကကျွန်တော်တို့ဘယ် app တွေကို high refresh ပေးထားမလဲဆိုတဲ့ဟာကိုအပိတ်ဖွင့်လုပ်လို့ရတယ် nice ဒါလေးမိုက်တယ်အခုဖုန်းတော်တော်များများမှာကျွန်တော်တွေ့ပါတယ်မပါသေးတဲ့ဖုန်းတွေလည်းမပါသေးဘူးเนาะအဲ့တော့ကျွန်တော်တို့ဒီကောင်းရဲ့ brightness ကိုဒါအခုဒီ studio lighting ထဲမှာအမြင့်ဆုံးဆွဲတင်မှာဖြစ်တဲ့အတွက်1300 nits လောက်တော့ရမယ်ထင်တယ်ကျွန်တော်ရဲ့လက်ရှိကင်နေတဲ့ဖုန်းနှလုံးနဲ့ကျွန်တော်တစ်ချက်ရှင်းစမ်းကြည့်အောင် okay ဒါကတော့ကျွန်တော်တို့ဒီ Xiaomi 13 Ultra နဲ့ brightness ရှင်းစမ်းမဲ့ဖုန်းနှလုံးပေါ့เนาะ Samsung Galaxy S23 Ultra iPhone 14 Pro Max ဈေးတွေပါတယ်ကွာလဲဆိုတော့ကျွန်တော်သိပြီးသားပေါ့เนาะဒါပေမဲ့ brightness တွေတကယ်ပဲဘယ်လောက်ပဲဖုန်းကတကယ်အမြင့်ဆုံးရလားမရလားသိကျင်လို့စမ်းတာပေါ့နော်ဘာမှတော့မဟုတ်ဘူးဒါထဲမှာလည်းဒီဖုန်းတွေရှိရတယ်ရှင်းစမ်းကြည့်လိုက်တာပေါ့နော်ဆိုတော့ဒါကကျွန်တော် wallpaper မတူတဲ့အတွက် fingerprint ကတော့မြန်ရက်ပဲ wallpaper မတူတဲ့အတွက်ကျွန်တော်accurate ဖြစ်ချင်မှာဖြစ်မှာပေါ့နော် accurate ဖြစ်ချင်မှာဖြစ်မှာပေါ့နော်ဟောအေးတဲ့အဲ့ control center နဲ့ note ကလည်းအများနဲ့မှာဆွဲဒီမှာအမြင့်ဆုံးထားလိုက်ပြီးအမြင့်ဆုံးထားလိုက်ပြီးဒီမှာအမြင့်ဆုံးထားလိုက်ပြီး okay အဲ့တော့ကျွန်တော်ဒီမှာကင်မရာကင်မရာဖွင့်ရင်တော့ဘာမှမြင်အောင်မဟုတ်ဘူးเนาะပြန်ထွက်ကျွန်တော်တို့ဒီမှာနေခံစားလို့ရလောက်မလို့ထင်တယ်ဟို wallpaper တော့မတူဘူးပေါ့เนาะဒါပေမဲ့ဒီ brightness ကဘယ်ဖုန်းကဘယ်လောက်ထိတက်သွားလဲဆိုတာကိုမြင်ရကြလိမ့်မယ်လို့ထင်တယ်ကျွန်တော်တော့ဒီကင်မရာကြီးရိုက်ထားရဲဆိုတော့တိတ်ချပေါက်ကျွန်တော်မမြင်ရသေးဘူးမျက်လုံးနဲ့မြင်တာကတော့ဒီ manual brightness မှာအရင်ကြီးတော့ difference မရှိဘူးပေါ့เนาะwallpaper မတူတာကြောင့်လည်းဖြစ်ပါလိမ့်မယ်ဒါပေမဲ့ဒါမျိုးဆိုတာလည်းအချိန်ယူပြီး AC ဆန်းမှတိမှာဆိုတော့ကျွန်တော်နောက်မှပဲ AC ဆန်းပြီးတော့မှာပေါ့နော်ထားပါတော့ဒီဟာတွေကမလိုတော့ဘူးတော့နောက်ကိုထည့်လိုက်ဆိုတော့ဒီဖုန်းမှာကျွန်တော်အစမ်းကျင်ဆုံးကတော့ကင်မရာပေါ့နော်အဲ့တော့ကျွန်တော်တို့ဒီကင်မရာ app ကိုဖွင့်ကြည့်မယ်ဒီထဲမှာကျွန်တော်တို့ဒီမှာ Leica authentic Leica vibrant ကျွန်တော်ကတော့ဆိုတာတောက်တာကြိုက်တဲ့သူဆိုတော့ဒီ Leica vibrant လေးကိုရွေးထားလိုက်မယ်ဒီမှာသူ 0.5 1h 2h 3.2 5h ပေါ့နော်ဒါဆိုသူ့ lens တွေပေါ့နော် voice နဲ့ voice ကတော့သူ crop ပြန်လုပ်ထားတာဖြစ်လိမ့်မယ်ဘယ်ကောင် default လဲမသိဘူး voice က default လာမသိဘူးကျွန်တော်ဒီမှာပုံလေးအရင်ရိုက်ကြည့်အောင်ပုံရိုက်မယ်ဆိုရင်ကျွန်တော်ဒီ watermark လေး on လိုက်မယ်ဒီ UI ကဒီနှစ်တော်တော်မိုက်လာလို့ပြောလို့ရတယ်ဒီမှာကျွန်တော် flash ပါမယ် aspect ratio style ဒါလေးကတော်တော်အသုံးတည့်ကြကျွန်တော်ဒီနားကနေပြီးအဲ့လိုဆွဲလိုက်တာနဲ့ဟို setting တော်တော်များများဝင်ပြင်လို့ရတယ်ပေါ့နော်ဒီမှာ aperture ပေါ့နော် aperture ဆိုလို့သူကဒီ aperture ကိုသူ auto ရမယ် f1.9 or f4.0 အသေးထားမှာလားဆိုရဲဟာနှစ်မျိုးရမယ်ပေါ့နော်ဆိုတော့ဒါကျွန်တော်အထင်သွားရင် Samsung ရဲ့ဟိုဒီ S9 တော့ထင်တယ် dual aperture နဲ့အတူတူပဲပေါ့နော် aperture နှစ်ခုအပိတ်အဖွင့်ပေါ့နော်တစ်ခုကအကျဉ်းဆုံးတစ်ခုကအကျယ်ဆုံးအဲ့ဒါမှမလို့ချင်း digital နဲ့ auto ကိုပြောင်းပေါ့နော်ဆိုတော့ထားပါတော့ဒါကျွန်တော် auto အရင်ခဏထားလိုက်အောင်မယ်ပြီးတော့မှရိုက်မယ်ဆိုတော့ကျွန်တော်ဘယ်ဟာ main 1H က main sensor ဖြစ်မယ်ခင်ဗျကျွန်တော် 1H လေးကိုအရင်ဆုံးရိုက်လိုက်ရအောင်ဆိုတော့ sorry ဒီမှာကျွန်တော် watermark on အောင်ပါဗျ watermark on မှာဒီကောင်ဘယ်လောက်ဟိုနည်းနဲ့ထွက်လာမလဲဆိုတာသိရမှာဆိုတော့ watermark တွေအရင် online မယ်ဆိုတော့ကျွန်တော်ပြန်ရိုက်ပါမယ်ဒီမှာကဲ23 mm ဆိုတော့ဟုတ်ပါတယ်ဒါ 1H က main sensor ပေါ့နော် whatever ဒီလိုမျိုး crop ကိုထည့်ပေးလိုက်တဲ့ဟာကတော်တော်မိုက်တယ် crop မှာဒီမှာတော့ခုနကပုံနဲ့ရှင်းမယ်ဆိုတော့Leica လေးကဘာလို့ဝါးနေလဲမသိဘူးပေါ့နော်ဒီနားလေးမှာနည်းနည်းဝါးတတလေးရောဖြစ်နေတယ်ဒီပုံမှာကြတော့လေဒီ Ultra A တို့ဘာလို့နာနည်းနည်းဝါးတယ်ဘာကြောင့်မှန်းတော့မသိသေးဘူးเนาะ software update ပါညာလာအောင်မလားမသိသေးဘူးဆိုတော့ဒါကတော့ကျွန်တော်ပြီးမှ AC ဆန်းလို့ရမယ်ဟာတွေပေါ့เนาะဆိုတော့ထားပါတော့ပြီးတော့ကျွန်တော်ဒီဘက်မှာတခြားဒီ tele portrait တွေမှာဆိုရင်လည်းဒီမှာ features တော်တော်စုံနေဗျဒီ documentary okay portrait soft focus မှာ millimeter နဲ့ပေါ့เนาะဒါကတော့ Xiaomi 13တော့ကျွန်တော်ဆန်းမှုရဆိုတော့Xiaomi 13တော့ဆန်းမှုရဆိုတော့သူ့ sensor နဲ့ဆန်းမှုပါပေါ့เนาะသူ့ sensor နဲ့တော့တမျိုးအခုဒီXiaomi 13 Ultra မှာတော့ sensor တစ်မျိုးဖြစ်လိမ့်မယ်လို့ထင်တယ်
ကင်မရာတစ်ပုံနှစ်ပုံလောက်တော့ကျွန်တော်တေချာလေးနည်းနည်းရိုက်ကြည့်လိုက်အောင်မယ်ဖိုတိုနဲ့ပေါ့နော်ဒီဘူးလေးရှိရပေါ့ဒီဘူးလေးကိုတင်ရိုက်ကြည့်လိုက်မယ်ကျွန်တော်တို့ဒါသူ့ရဲ့ဒီ default auto ပဲပေါ့နော်ကျွန်တော် aperture အစလုံးဝ default ထားတဲ့အနေအထားတစ်ခုမှာသူ့ရဲ့ဒီထွက်လာတဲ့ရုပ်ထွက်ပေါ့နော်နောက်တစ်ဒီမှာပန်းပွင့်လေးတွေပါနည်းနည်းထပ်ရိုက်ကြည့်လိုက်အောင် okay ဒါဒီပန်းတွေကအပေါ်ပိုင်းလေးကတော့နည်းနည်း soft focus တော့ဖြစ်တယ် focus နည်းနည်းလေးလွတ်ချင်တဲ့သဘောလားပါလာတော့မသိဘူးပေါ့နော်ထားပါအဲ့တော့ကျွန်တော် ringtone တစ်ချက်စမ်းကြည့်မယ်ဒီမှာ sound test တကယ် speaker ကောင်းတဲ့ဖုန်းလုံးမသိတာပါလေအပေါ်အောက် balance ဖြစ်တာလဲတန်းပြီးတော့နားထောင်လိုက်တာ ਨੇ သိတာပါလေ okay အဲ့တော့ကျွန်တော်တခြားဘိုင်းမှာဆိုလို့ပြောစရာဆိုလို့ဒီဖုန်းနဲ့ပတ်သက်ပြီးတော့နည်းနည်းဆဆတော့ရှိရမယ်လို့မထင်ဘူးဘက်ထရီအနေနဲ့လည်းဒါကျွန်တော်တို့ 5000 mAh အသွင်းလာတဲ့90 watt ဘာညာအကုန်လုံးလည်းသိပြီးပြီဆိုတော့တခြားပိုင်းဒီဖုန်းကိုကျွန်တော် review လုပ်ပြီးရင်တော့ဒီဖုန်းနဲ့ပတ်သက်တဲ့ကင်မရာဘိုင်းကအဓိကကျွန်တော်ပြောပြမယ် review လုပ်ပြမယ်အပိုင်းဖြစ်ပါလိမ့်မယ်တယ်လီဆန်လာကိုဘာညာအများကြီးဆန်းဖို့လည်းလိုပါသေးတယ်ဆိုတော့ကျွန်တော် review လေးကိုစောင့်ပေးပါဆိုတော့ review လေးကိုစောင့်ဖို့အတွက်လည်းကျွန်တော်ရဲ့ page လေးကိုဒီ like and subscribe လေးဇမမို့ notification on ပေးလို့လည်းရပါတယ်အဆုံးထိကြည့်ပေးလို့လည်းကျေးဇူးအများကြီးတင်ပါတယ်ဗျ